ဒီကမှကျွန်တော်ကအကြောင်းသားပေါ့နော်ဒီတက်ကူအကြောင်းသားပေါ့တင်းစားနဲ့တွေ့ရတင်းစားနဲ့တွေ့ရအချိန်မှာရွှေမုံရည်ဒီလည်းပါလာတာပေါ့တင်းစားတကယ်နဲ့ရွှေမုံရည်ဒီပေါ့သုံးပွင့်စာစစ်စံလေးပေါ့သုံးပွင့်စာစစ်စံလေးကြိုက်တဲ့တွေ့သက်တွေကြိုက်ကြလိမ့်မယ်လို့ကျွန်တော်ယုံကြည်ပါတယ်
郭通忙，郭通忙，怕了。啊，什么？那你妈要咋嘞？你老刘都到做啥呢？阿伟，这妈了，你他们多样呢，他们工作哪都靠到那边有位，现在了你真有咋了？谁没叫王明嘛？哎，超那嘛超他的，没有你破娃嘛少你的了。啊，看那来呢，爱表吧。你怎么？爱表的来表的，什么那样的表了皮了？哎，每天嘛把人家都抱着在对的。咋的了吧？哦，要假如学着肉，培养拉布家的，从这里头几秒，谁个人的爱表吧？还一面他妈过了从这里，培养从来铺你那边。东北，你那从来铺的？我那个嘛嘞，好厉害，没嘛，天空里的不？好了啦，差不多就八的了。没嘛，那要讲的，你要不？俺老辈没这家务，没有见到独立家的，都没有见到美台，照片没我们好肉。哦，俺老么老管的怎么耶？佩佩嘛，弟弟米里的家务该学呀，美台是呀啦。嗯，别说那比较比歪的，培养到小姑娘，培养美人，你要先说，咱们来培养到来不成啊？咱们也，咱们培养的多啊，都帅哥也没挨骂的骂呢。他干嘛没好的？他来啥嘛？他来咱们来，天瑞不了。杨老公啊，喂，俺家咱们出来。嘿，我咱们来哩，真多啊嘞，没咱们来的啦，这样嘛，眼光嘞。好吧，别多嘞，咱们来，给，给我，我家来多比哦，弄多过来我们。好，干嘛一宿？你那会儿你咋爬楼了嘞？哥，他俺厂厂的苗哥，哈，没找那苗农表，苗嘛没那么一套的。哎呀，没事，好，俺都隔壁苗呢，喏。这满墙啊，俺楼里光弄，楼盖啥都破瓜，喏，掉那掉都是狗屎，要洗嘛不？没弄，没洗要把别的瓜。哎呀，没那么怕的喏。哎呀，一宿，没弄好呢嘞，哥。这满墙那嘛，都是楼盖啥都你家的六千六六，你一年那六万不？哥，给给，一宿，你那个多少多少？你不劳动，把你那样吧。好，你不劳动。
mẹ. Anh đi đâu rồi chị à? Chị hát lại cho rồi đó. Chị bảo chị hát lại phần gì? Hahaha. Chị sẽ mở tấm kiện ra cho được lại. Chị sẽ mở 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 lại. เกดนี่เนาะอ่ะดาเนี่ยอุ๊ยทําไมซ่าจินโลชิยะตะมี้เมจิมาเวซ่าลงยาเลยเนาะตะมี้เมียทําไมได้ยောက်เลยพี่ซ่ามาอูตัวตู้เมดัวบาจ่อยาวินเลยโอเคอุ๊ยบ่ะเกดกูโลใบซ่าลงชิยะตะมี้เมจิยาไปอาไปเนาะโอเควันนี้กูเลยดีตะมี้เลโลเล่มมาแล้วตะมี้เลโลมวยไปอ่ะเนาะอ่ะสุตะมี้ตั้วเราเมนะเจื้อๆจะมาเลยโดมมาเลยจ้า เซนเนเบอร์เสียรอดีมางาลีเลยยาล่ะลูกลาปุ๊บไปล่ะเสียเข้าไปกูทุ่งบอกว่าตะกูนี่ก็ลาปุ๊บไม่จําไม่รู้หรอกเข้าดาเว้ยเสียเอ้เสียจนตะมีลีใบอ่อนเนี่ยอเมียนะกุกุไปนี่แหละอุษาขะมะตะมีสุโลขะมะตะมีลีโอ้ใบอ่อนเนี่ยย้อกอโยบัวตะกูเดียวเนี่ยปะตินเลยลูกจนเราอาจารย์ไปกินเลยโอเคจนเราช่วยซะมาครับ ก็ไม่รู้ไล่ชาเนี่ยอ๋อโอเคมาให้ผมเชียร์ว่าว่าน้ำมันเราจะมาช่วยชูเปล่าหรือไอ้อะไรนี่ไล่งูชาไปซะบ่อ๋อโอเคป่ะเปียกูไปแล้วล่ะแกดีเลยตองน้ำบ่อ๋อโอเคจนเอ๊ะพี่เสียเปลี่ยนอยู่ล่ะแกบ่อย่าเอาตัวแล้วตองนี่ไล่มาเนาะเสียอะสุดท้ายแท้ตองนี่ไล่มาเนาะโหไปแล้วเลยเปียกูดีน้าหลุเปล่าล่ะเปียดีน้ามาเยกูนี่เนี่ยเจ้าหน้าเราสะจะไม่ได้หรอกดีน้าตะไว้มาไม่ใช่มั้ยเนี่ย ซ้อยจ่ายกับเราเปียอ๋อโหซี้เย่ตําโบ้เว้ยจี้พี่แล้วจนเราอยู่ว่าเลยเปียซ้อยจ่ายงาหมูตาแล้วก็สิมั้ยโหงาหมูตาส่วนเนาะกาลาปอกซีตรงนี้จนเราก็สิมั้ยเปียโหดาสรุปสิจนเราตะไถเนาะไปว่าเปียอะรู้ได้ไม่รู้กันอย่างจนเราก็คี้ถั่วล่ะสรุปงูบงชามาป่าวเปียโหอะไรเปียโหยีซงก้งตุ๊บเว้ยสรุปว่าชื่อเดียวมุล่ะฮะอะกูโหลเปลี่ยนด้วยเลยสรุปว่าอย่างกันก้องลงด้วยอ่ะเลยเปียเข้ามาอ๋อดีนี้จี้อ่ะล่ะแลงวยบง
Thank you.
သမီးတို့စားနေရအောင်ကြည့်ရတာရရသာရှိမဲ့ပုံမဲ့နော်သမီးလည်းစားချင်လိုက်ဘာမှမထူပါဘူးသမီးရဲ့အရေးကြီးတာဘာရောဖို့ပဲမဟုတ်လားလာပါသမီးရဲ့နော်ဟောရအောင်နော်သမီးရောမမီလားနေကင်းတော့ကသမီးမမီစီမှာသမီးအားပေးမယ်လို့ပြောထားတယ်လေမမီပါရဲ့ရှင်ဟောဒါသမီးမမီလေမမီကမောင်လေးတို့ကိုကြည့်ရတာဘိုက်ပါနေတယ်လို့ပဲဟိုအမရှင်မလေးချောင်းကလက်ထုတ်ကလေးချက်လာပါတယ်ဖတ်ကြည့်ရအောင်ဟုတ်တယ်ဗျဘိုက်စာနေတာခဏနေတော့ဈေးတန်းထဲသွားပြီးတော့တခုစားမှစဉ်းစားနေတာအဲ့လိုမလုပ်ရဘူးလေဥရိပန်သမီးတို့စီမှာအားပေးမယ်လို့ပြောထားတာလေဟုတ်ကဲ့ပါဗျာဟုတ်ကဲ့ပါဖတ်ကြည့်ပါမောင်လေးနဲ့ညီမလေးရဲ့ဒီလေသတ်သားစီရမယ်စားလို့လည်းကောင်းစီရမယ်ဟုတ်ပါပြီအဲ့ဒါအမနှစ်ယောက်ပါပြင်လိုက်ရနော်အမဟင်းကြတော်တော်ကောင်းလာနော်ဟုတ်တယ်ဗျမနေ့ကတည်းကကားတောက်လျှောက်မောင်းနေတာပြင်မဲပြီးတော့ဘာမှဟုတ်ဒီပက်ဒီမစားသေးဘူးတော်တော်စားကောင်းလာမယ်ဟုတ်တနေ့ကောင်ကောင်းမောင်းနေရတာဆိုတော့ညောင်းနေမှာပေါ့နော်အနှိမ့်တယ်လေးပါလေးလို့ရင်လည်းအမကိုပြောနော်အမယောက်ျားလေးအနှိမ့်တယ်လို့တယ်အော်အဲ့ဒါဆိုအမတို့သမီးသားဆိုတော့အလောက်ကိုစီနေပေါ့ညီမလေးရဲ့အမတို့ဘဝတွေကလေလက်လုံးမှာပါဇက်လုံနိုင်တဲ့ဘဝတွေမလားအမယောက်ျားဆိုရင်လေအနှိမ့်တယ်လို့တဲ့အပြင်ကိုရေပါငုတ်ရသေးတာငားလဲဖက်ရသေးတာအော်မဖေဖေလာနေပြီခင်ဗျခင်ဗျတို့တောင်းမျိုးလိုက်ရှာနေတာခင်ဗျဟိုဒီနေ့လေဆွဲရှုပ်ပြောက်သွားလို့ရဲအာအဖေကရင်ငုတ်ပေးတာအစနေရရခဲ့ဟိုတမီးကိုရွှေမမခေါင်းဆွဲကြောက်လိုက်ကြည့်စားမလားစားမယ်စားမယ်ဘောင်းလေးနဲ့ညီမလေးဒါအမယောက်ျားလေးကိုထုမအောင်နဲ့ဟုတ်ကဲ့တွေ့ရဝမ်းသာပါလေဟုတ်ကဲ့ကျွန်တော်လည်းတွေ့ရဝမ်းသာပါလေဖေဝမ်းစားနော်သမီးဒီခေါက်သက်ကြောက်ကြိုက်တယ်ဆိုတော့ဖေဖေသိတယ်သမီးရလို့လုပ်ပြရဟုတ်တယ်ဗောဖေဖေရသမီးရဖေဖေပဲဥစားကိုရဲ့ရင်ငုံလို့ရတဲ့ပုစံလေးတို့စုထားရင်ဘုံငွေရှံဖြစ်တာဗောခင်မောကတော့လေအပူကုံတဲ့ကိစ္စတွေကိုရှော့တင်သလောက်ကိုရှော့စေခြင်းခင်မောလည်းကွာဒီမှာဟိုတခါတလေစားတာပါနော်သမီးလေးကိုစားစေခြင်းလို့နော်သမီးဟုတ်ပါတယ်မေကြီးကလည်းသမီးကခါဆွဲတော့ရမ်းစားနေနေရသမီးကိုမစားစေချင်လို့ပြောတာမဟုတ်ပါဘူးသမီးရဲ့မေမေကလည်းနောင်ရီအတွက်ကိုပြောနေတာခဲပါခင်မွေနောင်ရီအတွက်လေနော်ပို့တာဝယ်ထားနော်လောလောဆယ်သမီးလေးကြိုက်တဲ့ခါဆွဲချက်တခါတလေစားတာစားပါစေသမီးနော်သမီးစားနော်အောင်စားချောင်းနဲ့ကြတဲ့ပစ္စည်းကိုပြန်ပေးလိုက်တယ်တဲ့ဇော်ကြီးကဟုတ်ပါကိုချိုးကြီးကကိုနဲ့ထိုင်လို့ကိုရှာသွေးတဲ့ဥစ္စာစကြဝဠာရှိသေးတယ်။အာရေဆုံးကုန်းတော့ပဲ။ဒီရကြတဲ့ပစ္စည်းကအဆုံးပေါ့ဟုတ်ဘူးလား။ဘာသာဆိုရင်ဒီကတိချာတင်ထားပြီးတော့လေမတွေ့ဘူးလို့ပြောလိုက်ပါ။အခုတော့ကွာမတုံးပါလေ။ပိုင်ရှင်ကိုပြန်ပေးလိုက်တယ်ကွာ။ဟာဒီမှာဟုတ်သမီးအိတ်ပါလား။အိတ်သွားပြီ။တနာပါရဲ့။သူခင်ဗျာခလေးရွယ်ပင်မဲ့လွတ်လွတ်လပ်လပ်လည်းမနေရရှာဘူး။အရွယ်နဲ့မလိုက်အောင်အလုပ်တွေလုပ်နေရရှာတယ်။ဟောဒါတော့မိမရဲ့ဒီမှာရှိတဲ့ခလေးအလုံးဒီလူလေးကြီးပါပဲ။ဘာဖြစ်ဖြစ်ဒီနေ့ဖျားပွဲကဟိုတလားတော့မပြေသေးဘူးပတ်စံတော်တော်ရပြီနော်။ဒီနေ့ဖျားပွဲလေးပြီလို့ပုံငွေရှံလေးစုမင်းတမိလေးကိုနားတာပေးခြင်းနဲ့အကိုရဲ့သမီးကအခုဆိုရင်10နှစ်ပြည့်ပြီဆိုတော့ရွှေနဂတ်လေးတင်ရလာတော့ဆင်ပေးခြင်းနာတော့
ကိုရောမိသားစုတော့အခုလိုမျိုးတက်ညီလက်ညီနဲ့ကြိုးစားလိုက်မယ်ဆိုရင်အဆင်ပြေသွားမှာပါခင်ဗျာနော်ခင်ဗျာအေးရောမင်းဘိုင်းအောင်နေဟုတ်မနေ့မိုးရမှာပဲသိရတော့ပြရတော့ပါတော့ဘလို့စေဘယ်ဟောက်တောင်ဘုန်းကြီးကြီးတောင်းတယ်နော်မင်းလေးဘုန်းကြီးကြီးလည်းလေးမယ်နော်တမင်းနော်ဆက်တာသွားမယ်နော်တမင်းနော်တမင်းအိပ်ကျော်အိပ်လည်းနော်ကိုကျွန်တော်ပြီးတဲ့ဆေးတွေကိုဆေးဘက်လောင်တော့လိုက်မယ်ဆိုရင်ဝင်နာတတ်တော့မှာ။ဟော၊ဒါနဲ့အိုးအောင်လေးကအခုလိုဘိုက်ပြန်မောက်တာကြာပြီလား။ဘယ်လိုကနေလူပြန်ဖြစ်တာလဲမသိဘူး။ညမှာခေါင်းဆွတ်တော်စားပြီးဖြစ်တာဆရာ။ခေါင်းဆွတ်တော်ကလည်းသူ့ရဲ့စားနေကြအစာမဟုတ်ဘူးလေ။ဩ။အစာမကြီးဖြစ်သွားတယ်နဲ့တူပါတယ်ဗျာ။ဟေးအဆင်ပြေလားဗျ။အေးอีเลยว่ะโอเคตีไปเว้ยแม่งตลอดเล็บปอกดาเว้ยกว่ะเล็บไปยังมั้ยฮะ 2,500 บาท 3,000 อยู่ว่ะกว่ะโอเคเจ๊ซั่วเลยอ่ะซะคุ้มอยู่นะเอ้ยตั๋วငါရှာပြီးပြရတာကသာပါလေဟုတ်တယ်ဗျဒီနေ့လေးဒီမှာငါ့ရေတော်တော်ရရတယ်ခေကန်ငေါ့တဲ့နေပဲဗျာယူအောင်အေးငါရှာရဲဆိုတာအခုသူအလုပ်ပဲကွာဟောဦးလေးရွှေအောင်လေဟိုကျွန်တော်တို့တွေကဒီမန်းချောင်းကိုပဲအခြေပြုပြီးတော့လောက်ကန်စားတောက်နေကြတာမဟုတ်လားအေးမန်းချောင်းကိုအခြေပြုပြီးစားတောက်နေကြတယ်ဆိုပေမဲ့မန်းစစ်တော်ရဖရားရဲ့အရေးကိုခုံနေကြတာမဟုတ်လားအေးကွာမလွဲတာမရှောင်တာလို့လောက်ကြမယ်ဆိုရင်လေဖရားအတွက်ကောင်းမှုကုသိုလ်တော့လုပ်တဲ့နေကွာဟုတ်လုပ်ပါတယ်ဗျဟိုဖះဝဲပြီးသွားရင်လည်းဟိုတက်နိုင်တလားဖះမှာလှူခဲ့ပါသေးတယ်ဟိုအခုလည်းအလူဖြစ်သွားဗျဟိုဒါလေးယူသွားပါလားဟုတ်နေပါစီကွာမင်းတို့မိသားစုပဲအဆင်ပြေအောင်နေကြပါဒါပေမဲ့ဖះတရားတော့မမေ့နဲ့နော်ဟုတ်ကဲ့ပါဗျအဲ့ဒီကျေဟုတ်ရဟုတ်ဒီပြောင်းကြောင်းပြပါရှင်အဲ့ဒီလိုလေးအရင်ကြီးလို့ပါဖိတ်လို့စဉ်းမှုမနေနဲ့ဟိုကျန်စာပြမှာပါဟုတ်တယ်ဟုတ်ကဲ့တနင်္သာရောကြိုးစားပြီးရှာပြပါမယ်တွင်းမယ်မတွင်းပါတော့ကျွန်တော်တို့အမှမခံနိုင်ဘူးပြေချို့မင်းကောင်ကောင်နဲ့အဆင်မပြေဘူးလေတူရယ်မင်းတို့ကစဉ်းကောပါလားအေးကျိုးတွေ့လားကွာတွေ့ဦးကွာဆွဲကျိုးကမတွေ့ဘူးကြာညီမတို့ဆွဲကျိုးကဒီမှာပြောတာတေချာတို့လားတေချာပါလေကျမသတိသာမီးရဲ့ဒီနားလေးမှမရှိတော့ဟုတ်ဖြစ်နိုင်ရင်နည်းနည်းအားစိုက်ပြီးတော့ရှာပေးပါလားအကူတို့ရကိုယ်ရကြိုးစားပြီးရှာတာပဲကွာမောနေပြီကွာဟုတ်စွဲကျိုးကလေဟိုရေစင်းနဲ့မပါသွားလားမသိဘူးနော်ဟုတ်တယ်ကြာရေစင်းနဲ့တော့ပါမသွားရင်ဒီနေရာမှာကျင်းနေတွေ့နေအဲ့ဒါဆိုဒီမစွဲကျိုးလေးကပြန်မရနိုင်တော့စုံးမီကျိုးသာသဘောထားလိုက်ပါတော့ကြာငေါဒီကျိုးဆိုပါမင်းတို့ရှာမတွေ့ဘူးဆိုလို့ရှိရင်ထုံးမောင်ရှာရင်တော့တွေ့တွေ့တယ်ကဲထုံးမောင်တော့ဟာထုံးမောင်လာတယ်ကြာကြာထုံးမောင်ခဏ
没几遍了呢，到外国啊，对吧？第二年嘛，你也是，早就表达了嘞。没，哎，不会我下不来的话，好，我都下得了嘛，对的。你刚下不落对嘛，对吧？哦，没下落嘛，对，没出毛线，对对嘛，我话。我不怕的是，哎，说就了，这妈咪妈没落，也就落下不来了。好吧嘞，姑爷，我这次又变对了心嘞，差一点就有十八秒。别把出毛啊，滚你回来。好好。好点。我哪来的钱？我哪来的？你给我皮亚妈了呗？好吧，那边，苦路边追着，皮亚也得苦路讲了。我他妈也进去讲了，你还帮忙呢？哦，说就厉害了，交通车还蛮严的呀，边。到底要不边？我今天没有帮忙多了。那来，我先买路边了吧。大家过来，今天的困难我光扛完，是千万级的。不中吗？呀，今天晚上我们要到米达组，人挺多的呀。好吧，你米达组的组了，人是六五七的呢。我比了，这马上就变下辈子了，人接触真嘛嘞。沟通忙碌的米达组了，这马上大家吧的呢。好的，沟通忙呀，给，明白。现在，咱那沟通忙，地铁不会继续拒绝那边。我第六楼吧了，给明白。不，我来下给你背包。给沟通忙，咱还在那里下给。沟通忙，现在两百个幺六线，八个二百六六，咱那先没有塞到那边。OK。毛里嘞，你毛里嘞，学生到也带马路的里呀喏，马路没打住啊嘞，学生到进来，你带你妈还没打住来，溜溜家啊。妈哩话嘞，妈都不让妈妈买，免得你养着呢。好，给爸妈开门喂。给，郭东茂，今天讲养路线的，今朝十多来。郭东茂路二代姑娘们怎么样？今朝背吧没？啊，好给爸爸。哦，他那，哦，古叫路啊，白天偏家马路边。哦，没那所以他偏马路边。我今天讲嘛，就是给家里面偏的屋子咯，偏马偏马郭东茂呀。哎，干嘛？怎么又改大路？车子还留高马哩不呢？没对呀，这生意要呢，哎，这生意要干呢，比如，他们有搞过别的不？这家里出事了呢，这银行没办法，上面继续阿贝家了，我不要钱了呢。他们离哪了嘛？这家路？这家吧嘞，我提供提哪嘛行动费了？提哪没都省下嘛？好呀，兄弟。没过你呀，马六姑娘，马六姑娘。收账好吧，哥，谢了吧。没弄过你，把水路都给你修了，别弄了，对吧？没弄过你，交通奥马一摔就破产了，是吧？阿弟，阿家不弄阿边跑比别的，对吧？没弄阿弟留下干的，马六姑现在倒嘛，人工的是阿罗嘛，得看下子，马通。这个是啊，这个家来好难弄的，俺们第一个。没修路，阿弟不是用马六米啊？没那么修呢，阿弟不是用马六家的。没有，让我等下去。是有我。
没有我干哪的，没有我干苦的。对吧，医生？把肉也阿龙啊，满血在搞，切皮皮，肉干啥当的？哎呦，迪奥拉比皮亚布的爱在的阿龙，啊，身边我都罗罗阿达话，罗古尼比奥文桑姆比亚的。皮亚布的身边我们都皮亚比西欧的亚姆的。ตอนนี้พี่อะไรพูดอย่างนั้นเอ้ยเพื่อนมาเลยพี่อะไรวิ่งไปเลยวะทำยังไงเราต้องเอาดอกมันเส้นผิวกูเข้มงวดมีด้านสุดเลยฮะเจ้าตัวยาพี่อะไรยี่เอาว่าต้องเอามาลูกกันซาต้องนี่จ้าล่ะสุดพี่อะไรก็มุกดูยังไม่รู้ว่าไม่โอเคจะมาตีว่าเลยอะเจ้ามึงเลยจะมาเลยนี่จะวิ่งมาจะเอาเอ้ยเพื่อนเอ้ยเอ้ยท่านเนี่ยเนี่ยอยากจะปูยี่จี ภาพนี้รู้เลยสิโลตัวง้าเสียง้าเสียงลูกกูลูกดังกว่าอะไรเจ้าก้องกูดูยังไม่รู้ไหนกูด้วยเนี่ยไอ้ยุ่งไม่ยากเลยโอเคบ้างจะมาเจาะเจาะจีไรบ้างเอ้ยตาจ้องตาจ้อง คลิปชิ้นนี้ก็จะต้องมีใจอยู่แล้วตู่ไม่มุ่งเสียงปุ่นกองเลย ขั้นแรกขนาดกูตีเชจะสร้างตัวจีเรียกมาขั้นแรกขนาดกูด้วยมาสิ่งที่มันจะอะไรด้วยอะไรเนี่ยไม่รู้สิ่งที่มันจะอะไรหรอกปะดีหรอวะตัวขนาดกูว่าสาชิบยังไม่รู้ส่วนยังหุ่นเนี่ยวะเนี่ยพี่เอามาส่วนเราเปล่าอุ้ยก็งงจมลุ่มดอกสาเลสาซาเรียมาชิบยังไหนเนี่ย
ဦးထဲမှာအနေထိုင်နေအဲ့ဒါဆိုဘယ်လိုပြုတာမလဲဆရာပြောမှာစိတ်မကောင်းပါဘူးဗျာလောဆယ်အခြေအနေရတော့ဥသနိုင်မှုခင်းရင်ပါဗျာအဲ့တော့ဗျာကြံကြံပေးချင်တာကတော့ခလေးကိုအာဟာရရှိပြီးတော့အစာချေပြတ်နိုင်တဲ့အစာပြောလေးတွေကိုရှာကြံပြီးကျွေးသိမ့်ကြပါဗျာဒါဆိုကျွန်တော်တမိလေးတွေမျောလိမ့်ချင်မရှိတော့ဘူးလေတော့ဗျာထပ်ပြီးတော့အကြံဉာဏ်ပေးရမယ်ဆိုရင်ကျွန်တော်မိတ်ဆွေဆရာအောင်မင်းဆိုတာရှိပါတယ်။သူကဂျင်တန်ကျောင်းမှာနေတယ်ဗျာ။သူကဂျင်တန်ကျောင်းမှာပရိုက်တက်စီကံနဲ့ဖွင့်ပြီးတော့ခလေးသူငယ်တွေကိုပဲအခမဲ့စေးကူပေးနေတယ်။သူကဒီဘိုင်းမှာကျွန်တော်ကပုံရွှေကျွမ်းကျင်တယ်ဗျာ။သူလည်းပြကြည့်ပါလား။ဟိုတခုခုတော့ထူးခြားလာပါလိမ့်မယ်။ဟုတ်ကဲ့။အဲဆိုကျွန်တော်သားဖားတွေကျွန်တော်ရောက်သွားလိုက်ပါမယ်ဗျာ။ဟိုတခုခုကပြည့်ရှိတာသူ့မှာနူနာတွေအများများတယ်ဗျာ။အဲအဲ့တော့ဟိုကြိုပြီးတော့ရက်ချင်းယူတော့လုံးလိမ့်မယ်။ဒီလိုလောက်ပါလားအဲသူ့ကိုကျွန်တော်ဆက်သွယ်ပြီးတော့ရက်ချင်းယူထားလိုက်မယ်လေခင်ဗျားတို့ကတော့ရွှေဆက်တော်ပြန်နေသူ့ရက်ချင်းရတဲ့အခါကျရင်ခင်ဗျားတို့တို့ကျုပ်ဖုံးဆက်ပြီးတော့ကြောင်းကြပါဘူးဟုတ်ကဲ့ကျေးဇူးပါပဲအဲ့လောက်လေအားငယ်မနေပါနဲ့ထုံးတော့ပါဘာလို့လဲမင်းနားမှာရှိကျွန်တော်သမီးလေးရဲ့ယောဂကုလို့မရတော့ဘူးလေကျွန်တော်ဘာဆက်လုပ်ရမှန်းတော့မသိတော့ပါဘူးထုံးပါမော်တဲ့သတင်းကြားပါတယ်ကွာအိုးလေးတော့စိတ်မကောင်းပါဘူးဟိုမင်းတို့ငါတို့အရင်တော့ဖြစ်ဖြစ်ခဲ့တဲ့ပြဿနာတွေအတွက်ဟောခုလို့ပါအဲ့ဒါကျွန်တော်စိတ်ထဲမှာဘာမှမရှိပါဘူးဗျာအခုချိန်မှာကျွန်တော်သမီးလေးအသက်ရှင်ဖို့ပဲကျွန်တော်စိတ်ထဲမှာရှိတယ်အဖေတို့များကျွန်တော်တမီလေးကြမှာခုလိုမရတဲ့ယောဂဖြစ်ရလဲမသိပါဘူးလေ။ခုတော့စဉ်းစားမိတယ်ကွာ။ဟိုတို့ဒီရွှေဆက်တော်ကလက်ကြီးတယ်။ဟိုမင်းတို့မိသားစုတွေကမှတခုအမှားလုပ်ခဲ့တာမသိ။ဟာ။တို့မိသားစုကဘာဖြစ်လို့အမှားလုပ်ရမလဲ။ကျွန်တော်ရိုးတော်တော်လောက်ကန်စားတော့တယ်။အမြောက်လည်းဒီလိုပဲလောက်ကန်စားတော့ပေးသမီးရင်းနှီးသွားရောက်နေလေ။အော်မရောက်ပါနဲ့သမီးရေ။သမီးကတိတ်နေကောင်းတာမဟုတ်ဘူးလေ။အဲ့တော့သူကအိမ်ထဲမှာပဲအေးဆေးဆေးလဲနေနော်။ဟုတ်ကော။လေးစိတ်ကပြောက်ဖို့ကဘာကြည့်လဲ။ဘလို့လဲ။တာဝန်ကြီးစီကပုံလာတယ်ဒေါက်တာလာရလားမသိဘူးဗျာဒေါက်တာဟိုကျွန်တော်အိုးအော်လေးရဲ့အဖေပါဗျာဟိုဟိုဟိုရင်းနှီးကြောင်းစီကဲရဲ့အခြေအနေလေးသိချင်လို့လာမိတာပါအော်ဟိုဟိုဟိုဟုတ်ကဲ့ဟိုကျေးဇူးပါဒေါက်တာဘာလဲလဲကိုဟိုရချင်းကယူလို့မရသေးဘူးတဲ့သူတို့ကရချင်းမရဘူးဆိုတော့ခင်မုန်းတော့ဒီလိုပဲစောင့်နေရမှာလား
那说路线，古瑞今天想时间的，古人到别家买的，没搞么啦？搞哪呗？开门来来没呢？啊，好，开门那么来看鸟哩，我今天把门提上么？古瑞大半年呗，人到那来没？ထမမထမမပါဗျဟိုဒါကျွန်တော်တမီးလေးဟိုဟိုဒီကလေဒေါက်တာဦးအောင်မင်းနဲ့ဟိုပြချင်လို့ပါကျွန်တော်ဒီလေးကိုတို့ကဘူဂီကျူထားကြဘူဂီမယူထားပါဘူးဗျကျွန်တော်ကရွှေသက်တော်လာကြတာပါဟိုမင်းကဆရာဝန်ကြီးတယောက်ကဟိုဒီရှင်နေเจ้าကဒေါက်တာဦးအောင်မင်းရဲ့ခလေးတွေကိုဆေးပူတာအရန်တော်တယ်ကောင်းတယ်ဆိုလို့အဲ့ဒါလာပြတာပါဗျအကိုတို့ဘူဂီကျူမယူဆိုရင်တော့စီကန်းပြောက်ခက်နေမယ်ဗျကျွန်တော်တို့ကတနိုင်ငံလုံးမှာရှိတဲ့ကလေးတွေကိုကုပေးရတာဆိုတော့လူရဲများနေပြီ။ဟုတ်ကဲ့ပါ။ဟုတ်ဒါဆိုရင်ဘူကရင်ဘလောက်လောက်ဆောင်ရမယ်မသိဘူးခင်ဗျာ။ဟုတ်။စည်ရင်းနဲ့အတိုင်းဆိုရင်တော့အကုန်2လကျော်လောက်တော့ဆောင်အောင်။ဟုတ်အဲ့လောက်ကြည့်တော့ကျွန်တော်သမီးလေးဆောင်နိုင်မယ်မထင်ဘူးဗျာ။ကျွန်တော်သမီးလေးနေမကောင်းဖြစ်တာတော်တော်ကိုကြာနေလို့ပါဗျာ။ကူညီပေးပါနော်။ကျွန်တော်ဝမ်းနေပါတယ်ဗျာ။ကျွန်တော်ကလည်းဒီလောက်ကိုလောက်တာ1လလောက်ပဲရှိသေးတယ်ဗျာ။ကျွန်တော်ရှင်းဖို့ပြီးတောင်းပါဆိုတောင်းမှမပါဘူးဗျာ။ကျွန်တော်သမီးလေးကိုလေတနေ့ကူညီပေးပါကျွန်တော်တို့မှလေဟုတ်ဒီသမီးလေးတယောက်တည်းရှိလို့ပါဗျာနောက်ကောကူညီပါနော်ကျွန်တော်အခုကူညီစီပါတယ်ဗျာအမေတော့လည်းနောက်မှလည်းနာတာကြီးဖြစ်နေတဲ့အမေကရှိသေးတယ်ကျွန်တော်ဒီလောက်ကပြုတ်လို့မဖြစ်လို့ပါဗျာကျွန်တော်သဘောပေါက်ပါဗျာဒါဆိုလို့ရှိရင်ကျွန်တော်ဖုန်းနံပါတ်လေးပေးခဲ့ပါမယ်နော်ကျွန်တော်ဖုန်းလေးဆက်ပေးပါလားဗျာတနေ့တော့လည်းမြန်မြန်လေးရအောင်ကူညီပေးပါနော်ไอ้สารเนี่ยกูตะคู่ทัดสาบาจ้าบาเลยพี่ตะมี้ไบ้ไม่สาดูครับเบ่ห่มเลยตะมี้เนี่ยกูตอจาไบ้สารเนี่ยพี่บ่รู้หรอกตะมี้ซื้อให้ยาลงชื่อแล้วพี่ปะสันทักกูมาดิไอ้ตัวบ้าหมูอ่ะเนี่ยตะมี้เนี่ยโหสตีกันปรไฮดาสตีกันปะสันตะบยาบ่มกูตะมี้ไบ้สาลงชื่อน่ะมาสาเนาะตะมี้ไบ้ชันมานี้โลไม่ก้าวรู้ป่ะอะจังไม่ซ่าหรอกเนาะอ่ะกูอะห่าแหละสตีกันปะไปลงชื่อเปี่ยวออกมาครับเนาะอะกูสตีกันปะลงไม่ได้อูก็ตะมี้ว่าเปลี่ยนจ๋ามาပြန်လို့တော့မဖြစ်သေးဘူးလေသမီးရဲ့ဟိုဆေးကရချင်းရရချင်းဆောက်အောင်ပေါ့အဲ့ဆိုသမီးတို့ကဗမာသွားနေကြမှာကျုပ်ရှင်နေညောင်းဘာလာလောက်တာလဲဗျာဟောသမီးလေးလည်းပါလာတယ်မကင်မောင်မပါဘူးလားခင်မောင်မပါဘူးဗျာဒီရောဘာကိစ္စလာကြလဲတေးကလာကြတာပါဘယ်သူမှဖြစ်တာလဲဗျာသမီးလေးပါသမီးလေးကဘာရောဂါဖြစ်တာလဲဗျာအိုးလေးကအစာရောကရှိနေရလားဆရာတို့ကတော့ရိုးရိုးဖိုက်အောင်နဲ့အန်နေပဲထင်တာဗျအဲ့ဒါနဲ့ကျွန်တော်တို့ကလည်းဖိုင်အောင်ပျောက်စေတိုက်တယ်အဲပျောက်သွားလိုက်၄၅ရက်တပတ်နေလို့ရှိရင်ပြန်ဖြစ်လိုက်နေအဲ့ဒါနဲ့ပဲကျွန်တော်တို့လည်းဟိုကျွန်တော်ရွှေသက်တော်မှာရှိတဲ့ဆေးပီကန်လေးမှာပြတာဆေးပီကန်ဆေးုံသွားပါဆိုတော့လည်းဆေးုံရောက်ခါကျမှဟိုသမီးလေးရဲ့ယောဂအခုကခက်တဲ့ယောဂဆိုတာကိုသိလိုက်ရတာအဲ့ဒါနဲ့ပဲဟိုဆရာဝန်ကြီးကဒီရှင်နေเจ้าမှာဒေါက်တာဦးအောင်မင်းကဒီယောဂကိုကူရနေရမှာကျွမ်းကျင်နေဆိုတာနဲ့ကျွန်တော်ရှင်နေเจ้าကိုလာကြတာဗျ။ဒါပေမဲ့ဗျာဘူကင်ကတော်တော်ဆောက်အောင်ပါပါ။
后头过穿毛衣，头到阿妹阿娘买来几的，看买来不多，等下俺老刘那里打点家了。哎，对了，爸妈不买那个穿毛，不给米阿根撒家嘛，咱老人麻烦你了。留下点工钱嘛，你们咱老辈们。下话了，咱老大伯对，过桥路里面的，问了问我骗你吧，我没。哦，爸妈们骗爸不行，这马路啊里，过穿毛都没打住，不留工钱嘛，你还生啥呢？好点过穿毛呀，谁敢买米阿根撒家嘛？哦，我来这边来不要批多啊！咱老爷娘娘嘛，直接批下从来不要。咱老刚才来不被买票。哦，下回过就回，我不玩了呀，俺那边。啊，这边嘞，这边俺老批下从来不见得好。啊，这边嘞，我那边都留俺那边的，你过来都没事的。我俺那边不留吧，我肯定要抓紧，我先走了。你来过。
ော့ရင်းနှီးမြှောက်မြူရဲ့အခြေအရဖြစ်တဲ့ပင်းချောင်းပေါ့ဗျာ။ရင်းနှီးပန်းကြလို့ရှိရင်ရင်းနှီးမြှောက်မြူမှာရှိတဲ့လူတော်တော်များများပင်းချောင်းလာပြီးတော့အပန်းပြင်းနဲ့ရေချိုးကြတယ်။ညနေဆိုတော်တော်စီရက်နေရဗျာ။ခင်ဗျားတို့ရွှေဆက်တော်မှာတော့မန်းချောင်းပေါ့ဗျာ။ဒီမှာတော့ပင်းချောင်းပေါ့။ဒါမဲ့ဘယ်လိုပဲဖြစ်ဖြစ်ပင်းချောင်းရောမန်းချောင်းရောအရာတွေမြင့်တယ်ပဲစီစဉ်တာဆိုတော့ခင်ဗျားတို့ကျွန်တော်တို့ကဆွေမျိုးတွေလို့ပြောလို့ရတယ်ဗျာ။ဟုတ်တယ်ဗျာ။ကျွန်တော်တို့ရေအခုလို့送ကြတယ်ဆိုတာလဲရေစက်စီလို့送ကြတာမဟုတ်လားဒီလိုပေါ့ဖေဖေဟမ်သမီးချောင်းနဲ့ဆင်းကြည့်ကြတယ်အော်ဆင်းကြည့်လေသူရေလေးကအေးနေရပဲသမီးကရေချိုးတယ်ဟမ်သူကစောသေးတယ်သမီးရေညနေကြလို့ရှိရင်ကိုယ့်ဘက်မှာလူတွေအများကြီးရေလာချိုးကြမှာညနေကျဥလိုက်ဖို့ပဲမယ်နော်အော်လေးဖခင်လားမသိဘူးဗျာ။အဟုတ်ပါတယ်ခင်ဗျာ။ကျွန်တော်ကဒေါက်တာဦးအောင်မင်းစီကန်းရပါ။မနေ့ပြန်စီကန်းအောင်လာနိုင်မလားမသိဘူး။ဗျာ။ဟုတ်ဘာဖြစ်လဲမသိဘူးခင်ဗျာ။မနေ့ပြန်ကြလို့ရှိရင်ဒေါက်တာဦးအောင်မင်းကအော်လေးကိုကြည့်ပြီးမယ်တဲ့။ဟုတ်ကဲ့ပါ။ကျေးဇူးတင်ပါခင်ဗျာကျေးဇူးတင်ပါ။ဘူဂျိုးကြီး။မနေ့ပြန်ကြလို့ရှိရင်သမီးလေးကိုစီကန်းပြန်လို့ရပြီခင်ဗျာ။ဟုတ်တော့မပြောနှစ်လလောက်စောင့်ပါဘူး။ဒီဗျာဘူးဘယ်လိုဖြစ်လို့ပြလို့ရလဲမသိဘူး။အော်ဘူကင်လုတ်ပြီးတဲ့ဟိုအကူအမားအခုညီပြလိုက်တာလားမသိဘူး။ဘုရုံးမခင်ဗျာကျွန်တော်ရင်းနှီးနှောင်းရတဲ့ဂိုကြီးပြလို့လိုက်ပြနေတယ်။သူ့တို့ကအကျိုးပေးတာပဲ။ကံဆိုတာဆိုးတယ်လဲကောင်းတယ်လဲပါဗျာ။အခုတိုင်းဆိုရင်ခင်ဗျားတို့မိသားစုစီအကောင်းချင်းညောက်လာတော့မှာ။ထဲပါဘယ်လိုရှိလဲ။ဒီနေ့အတွဲလေးချက်ဆက်တယ်နော်။တကယ်လား။ဒီနေ့လဲလိုက်ပသမီးနာမည်ဘယ်လိုခေါ်လဲ။ဟုတ်ကောလို့ခေါ်ပါရဲ့။နာမည်လေးလှရနော်။ဦးနာမည်ကဒေါက်တာအောင်မင်းမှတ်တာနော်။ခလေးတွေကတော့ဦးဆရာလို့ခေါ်ကြတယ်။ဟုတ်။သမီးကရွှေဆက်တော်မှာနေတာဆိုတော့မန်းကျောင်းထဲမှာနေတဲ့ရေချိုးပေါ့နော်။သမီးဦးတို့ရင်းနှံကြောင်ပင်ချောင်းလေးရောက်ဖို့ပြီလား။ဟုတ်ကဲ့။ရောက်ခဲ့ပြီပါရဲ့ဦးဆရာ။အဲ့ဒါဆိုသမီးတို့မန်းချောင်းနဲ့ဦးတို့ပင်ချောင်းနဲ့ရေချိုးတာဘယ်ချောင်းပေါ့။အဲ့ဒါတော့သမီးမခွဲခြားတတ်သေးဘူး။သမီးအဲ့ဒါဆိုရွှေဆက်တော်ပြန်သွားရင်မန်းချောင်းထဲမှာရေချိုးကြည့်ပြီးတော့ဘယ်ချောင်းအရာချိုးလို့ပိုကောင်းလဲဆိုတော့ဥပြောပြတော့။အော်ကိုထုံးမကြီးခလေးရဲ့သွေးရည်ကြီးစစ်စစ်မှုနဲ့ဝန်ကောင်းပိုင်းကိုအတိအကျသိအောင်စစ်စစ်ဖို့လုပ်နေပြီ။ဟုတ်ကဲ့ပါဆရာ။ဟုတ်ဆရာကောင်းလို့သာစီစဉ်ပေးပါ။
ူကတော့ action ကားဗျ action drama ကားဒါရိုက်တာဒီအေးလူရင်းဆိုတာဟိုရင်က action writer တယောက်ပဲမကြည့်ရသေးတဲ့ပရိသတ်တွေကိုလည်းအရင်ကြည့်စေခြင်းနဲ့ကြည့်စေခြင်းနဲ့ကားတွေကအဓိကတကားပါပဲစစ်စစ်ကျရစရီကဖလာပါဘူးစစ်စစ်ချက်ရဲ့ရက်လက်တွေရတော့ကံစိုးစော်နေပဲဟိုဟိုလေးဟာစူးစူးရွရွနေမကောင်းဖြစ်ပါတယ်ဆိုတော့အတိပြုပြလိုက်တယ်စူးစူးဝါးဝါနေမကောင်းဘူးဆိုတော့ဘယ်လိုလဲဆရာကျွန်တော်ကြည့်ပို့ထမဒါကတော့လက်ရှိအစာချေအင်္ဂါဖွဲ့စည်းတွေအလုပ်လုပ်ပါဒီဘက်ကအိုးအိုးလေးရဲ့ဖြစ်နေတဲ့လှုပ်လှုပ်ခြင်းကိုပြတာပါ။ဆိုင်အပေါ်ပိုင်းမှာအလုပ်လုပ်တော့လောက်အောက်ပိုင်းမှာလုံးဝအလုပ်မလုပ်ဘူးဖြစ်နေတယ်။ပေးဆိုမှုတစ်ခုကြောင့်အစီအစဉ်မကျဖြစ်တဲ့သဘောပေါ့ဗျာ။ဟုတ်ဒါဆိုရင်သမီးလေးရဲ့ယောဂကိုဘယ်လိုများကုရပါမလဲဆရာ။ဒီယောဂကအမတန်ရှုပ်ထွေးပြီးကုသခဲ့တဲ့ယောဂမျိုးပါ။ဆရာဟုတ်ကျွန်တော်တို့မှလေဆရာတယောက်ပဲကုနိုင်တော့တယ်ဆိုတော့တရင်ရလို့ဆရာကိုအာဟုတကြီးနဲ့ဆရာစီကိုရောက်အောင်လာခဲ့ကြတာပါဆရာရဲ့အာဟုပြရစီတော့ကျွန်တော်ကလေးတွေရဲ့ယောဂပုံစံနေတိုင်းတွေ့နေကြတယ်ဒါပေမဲ့ဦးအိုးလေးမှာအခုဖြစ်နေတဲ့ယောဂကတော့လက်ရှိခြေလေးမှာကုသလို့မဖြစ်နိုင်ဘူးဟုတ်အဲ့ဒါဆိုရင်ကျွန်တော်တို့ကမျှော်လင့်ချက်မရှိတော့ဘူးပေါ့နော်ဆရာလက်ရှိအခြေအနေမှာတော့သူယောဂကိုပြောင်းမကုသနိုင်ပါဘူး။ကြံရှိနေတဲ့တက်တန်းကိုဆွတ်ဆန့်ပြီးဝိညာဏမခံစားရထိ ंछ ုပ်တွားပေးတာဖြစ်နိုင်ပါလိမ့်မယ嘿你们可以一起你要不如你妈妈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 妈ဖျားတရားကိုလည်းမမေ့နဲ့ရတနာ၃ပါးကိုစီးကတ်တဲ့သူဘလို့အန္တရာယ်မျိုးမှမကြောက်နိုင်ဘူးကွာကိုကိုသမားတို့သာပြန်ပါမှာလို့ဟုတ်တယ်အိုးအိုးကုထုံးတဲ့နဲ့ကုမှာမလို့တဲ့
စေကမ်းမှာတခါလေးခေါ်ထားလိုက်ပါအဲ့လိုဘူးထုံးတဲ့နိုင်ကအော်လေးရပြန်တက်တာလားအဲ့ဒါလည်းပေချာဘောမပြောနိုင်သေးဘူးအိုးအိုးဆေးသွင်းကြည့်ရမယ်တဲ့ပြီးတော့ဆေးကနေတုံ့ပြန်လာတဲ့အဖက်တွေကိုအိုးအိုးကခံနိုင်ရရှိဖို့လုပ်သေးတယ်ခလေးကများသနာပါလေသူ့ကများအရွယ်နဲ့မလောက်ခံစားနေရစားနော်ဒီကွာကိုယ်လည်းစင်မကောင်းဖြစ်မှလွဲပြီးတော့ထလိုဆက်ပြီးကူညီရမှမသိတော့ဘူးသူ့ထုံးမော်လို့တမီသားစုကစိတ်ကောင်းစေတနာပန်းရှိပြီးရိုးရိုးသားသားလောက်ကန်ရှာဖွေစားတော်နေဘာလို့များဒီလိုဒုက္ခဆိုရကြုံရတယ်မသိဘူးနော်ဗက်တက်နိုင်မှမနေနိုင်လေရှေးဘဝပါလာတဲ့အတိတ်ကံဝကြွေးလို့ယူဆမှာဟယ်လိုကိုကမောင်ဘာလို့ဖုန်းပိတ်ထားတာရောကျွန်မဖုန်းခေါ်နေတာကြာပြီဟုတ်ကိုလည်းပိတ်ထားလို့ပိတ်ထားမိမှန်းတော့မသိပါဘူးကွာ။သမီးကိစ္စရင်းနဲ့ပဲရှုပ်နေလို့ပါ။အဲ့ဆိုလေအကျိုးအကြောင်းလေးတော့ဖုန်းလေးပါလေဆက်အောင်မပေါ့ရှင်။သမီးချင်နေရောဘာတူလဲ။ဟောဟိုဟိုသမီးရဲ့ချင်နေကဘယ်လိုပြောမှန်းတော့မသိတော့ပါဘူးကွာ။ဒါဆိုသမီးရဲ့ယောဂအခြေအနေ啊သမီးရဲ့ယောဂအခြေအနေကကုဝခက်တဲ့ယောဂအားတဲ့ရှင်ဘာမှဖုံးပြမနေပါနဲ့အဲ့လောက်ဆိုကျမနားလဲဘူးကျမရင်ရောင်းကိုလိုက်ခဲ့မယ်နော်ไปบลูนี่แหละตะมี้อะยังน่ะอูเสียตะมี้ไปเทียมมาสิดิขึ้นนี่ล่ะตะมี้อ่ะตะมี้ไปเทียมอ่ะยันดูดิโหฉิมม้อมหมดด้วยอูอ่ะดีเซบูเรก็ตักกูดิโหดีไปกลีเนี่ยตะมี้ขนาดกูเราเทไปมั้ยเนาะอ่ะสออะยังน่ะมาบ่มะน่ะบ่ตะมี้อ่ะขนาดนี้บ่ดีตักกูดิตะมี้ขนาดกูเราอยากมาตะมี้ไปเทียมอ่ะชื่อดิยันดูดิโหเน้นๆหน่อยมาบ่อ่ะสอแล้วก็มาอูเสียကလေးရဲ့ခြေလေးကပိုဆိုးလာတယ်လို့ပြောနေစာဟုတ်တယ်ဝမ်းကောင်းမိုင်းရဲ့အဖွဲ့စည်းတွေအစီအစဉ်တကြမဖြစ်ဖြစ်မိုက်ကပူကားလာတယ်အဲ့ဒါဆိုကလေးကဘာတွေဆက်ပြလာမှလဲဆရာဝမ်းကောင်းမိုင်းရဲ့အဖွဲ့စည်းတွေအလုံးမလုံးတော့နောက်ပိုင်းကြလို့ချင်းအသက်ရှူခြင်းဆိုင်ရာအင်္ဂါအဖွဲ့စည်းတွေပါအလုံးမလုံးပဲဖြစ်လာနိုင်တယ်ဘာဖြစ်လို့များလဲဆရာကျွန်တော်အထင်ပြောရရင်တော့အိုးအိုးရဲ့ antibody ကကျွန်တော်တို့အခုပြီးနေတဲ့ဆေးဝါးတွေရဲ့အဖက်ကိုလက်မခံတာဖြစ်နေတယ်။အဲဒါကြောင့်မလို့သူ့ကိုနောက်ထပ်လိုအပ်တဲ့စမ်းသပ်မှုတွေပြုတ်ရပါလိမ့်မယ်။ဟုတ်ကဲ့ပါဆရာ
ပင်းချောင်းသွားချင်လာရဲ့ဟုတ်ဖေဖေလိုက်ဖို့ပြင်မယ်လေတော်ပါပြီဟုတ်အဲ့ဆိုရွှေစဲတော်သမိုင်းအကြောင်းဖေဖေပြောပြမယ်သမီးနားထောင်အောင်လာရဲ့ဟုတ်ရန်ကုန်မြို့ကကစားကွင်းနေကြောင်းတို့ပြောပြကြမယ်လေနော်နော်နောက်သမီးနော်တော်ပါပြီဖေဖေသမီးရန်ကုန်မြို့ကြီးကိုဘယ်တော့မှရောက်နိုင်တော့မှာမဟုတ်တာအဲ့ဘယ်ပြောင်းနေလဲ။ဘယ်လိုအင်ပြောင်းလို့တော့ပဲဖြုံးမလဲသမီးလေးရဲ့။သမီးလေးရဲ့ယောဂါလေး။ကြာခဲ့တဲ့လာတော့မှာပါ။အဲ့ခါကျမှဘီရိုသားပါလေးပြေပြေရှင်းရှင်းနဲ့မမေ့စီပြန်ကြမယ်နော်။သမီးပိုင်ရတနေ့နေ့ကိုပိုပြီးအောင်လာတယ်။သူလည်းအရန်လာနေပြီ။သမီးစိတ်ထက်တောက်ရှင်နေပြီ။စိတ်တော့မဲ့ချင်မြောက်သေးဦးလေသမီးရဲ့။ထမသမီးရဲနာနေပြီလေ။သမီးဘယ်လောက်နာနေလဲဖေဖေသိရလား။စိတ်မကောင်းလိုက်တာသမီးလေး။ဘီလီဘယ်လောက်ခံစားနေရလဲဆိုတာ။ပြီးသေးပါရဲ့။သမီးရဲ့ဝေဒနာတွေကိုပူဇော်ခံပြီးလို့ရတယ်။ပြီးခံပြီးလိုက်ချက်ပါလေသမီး။ပြောလေသမီးသမီးတည်ရင်လည်းဖေဖေသမီးဘလူစကားပြောလိုက်တာလေသမီးလေးဟမ်သမီးတည်ပါတော့မဒီနာကျင်မှုတွေပြောဆုံးပါမယ်နော်သမီးတည်ပြရစေနော်သမီးဟာဖေဖေမိမိတို့နဲ့ဘယ်တော့မှမတွေ့ရတဲ့နေရာကိုပဲသွားကြည့်နေရလားသမီးလေးမရှိဒီမွေးရပဲဆိုတာသမီးတည်လားသမီးဖေဖေကိုဝမ်းနဲ့အောင်မလုပ်ချင်ပါသမီးမခံနိုင်လို့လို့ပါအဲ့တော့သမီးတည်ပြရစေနော်အာမလျှော်ပါနဲ့သမီးဘီလို့ကြိုးလာနိုင်ပါမလားနော်သမီးသမီးဖေဖေကိုရန်တရရတယ်အခုချိန်ပါမေမေရှိနေသိတ်ကောင်းပါပဲနော်သမီးသမီးရောက်လာတယ်သမီးကမမေကိုရန်သီးရတယ်မမေရလေးလေမမေသမီးကိုအရင်လွမ်းနေတာအားကြောင့်မို့လေသမီးရှုပ်နေမရောက်ရအောင်လာခဲ့တာပေါ့သမီးခုနေရာထိုင်တာဘယ်လိုနေလဲမမေကိုတွေ့လိုက်ရလို့တော်တော်လေးတက်တာပါပဲမမေသမီးရဲ့ကိုတို့မောင်သမီးရဲ့အခြေအနေဟောလေကျမပြင်းနဲ့လေလိုက်ပြန်အောင်လိုက်မယ်ဟောကလေးကပြန်ခံနေပျော်လို့ဆော့တာကိုရဆော့ပါစေအိမ်ပါနေလေ။သမီးအရှမ်းမပြင်းနဲ့လား။ဒါနဲ့စိတ်မကောင်းပါဘူး။ဒီချိန်မှာကလေးစိတ်ချမ်းသာဖို့အတွက်သူပြန်နေတဲ့အိမ်ကိုပြန်ခေါ်သွားလိုက်။ကလေးနာတာကျင်တာတွေမဖြစ်ဖို့အတွက်ကျွန်တော်ပေးလိုက်တဲ့ဆေးကိုတော့အချိန်မှတိုက်လိုက်ပါ။ဆေးရော။ကျမတို့သမီးလေးရလေ။သင်မရကိုဒီတိုင်းပဲစောင့်နေရတော့မှလားဆေးရော။ကျွန်တော်လည်းတန်းတန်းကြိုးစားခဲ့ပါတယ်ဗျာဒါပေမဲ့ဘာဖြစ်ရလဲသမီးခင်ဗျာဟုတ်စိတ်ကိုထိမှာကွာဘယ်လိုလဲသမီးလေးမြင်တော့လို့ရှိကောနော်ဟုတ်ပါတယ်မခင်ဗျာဒီအချိန်မှာသမီးလေးစိတ်ဓာတ်မကြောက်ဘူးအရင်ရေးကြည့်ပါတယ်မြမတန်းရဲ့စိတ်ပညာမှာလည်းကံစိတ်ဥရုအဟာရလို့ရှိပါတယ်သမီးလေးကအသက်ရှင်ဖို့စိတ်ဆန္ဒပြင်းပြနေအောင်ပဲဆိုရင်ကံကြမ္မာဆိုတာကိုမျှော်လင့်မှုကျွန်တော်တို့မှအခွင့်အရေးအများကြီးရှိပါသေးတယ်။သမီးရော
သမီးနောက်တစ်ခါဦးရှိလာရင်သမီးတို့မန်းချောင်းကမန်းချောင်းရင်နဲ့ဦးတို့ရင်နံချောင်းကပင်ချောင်းရင်နဲ့ဘယ်ရီကပူချိုးလို့ကောင်းလဲဆိုဦးကိုပြောပြနော်ဦးစရာမြတ်ဒီနောက်တစ်ခါပြန်လာနိုင်မှာမဟုတ်ဘူးပြန်လာနိုင်မှာပါဗောသမီးရဲ့ဦးပြီးတဲ့စီးရမှန်မှန်တော့သမီးရောဂါတွေအကုန်ပြောက်ကုန်မှာနော်ကျေးဇူးတင်ပါတယ်ဦးစရာသမီးကိုဦးကကျေးဇူးတင်ရမှာပါသမီးဒါလေသမီးရောဂါတွေပျောက်ပင်းအောင်ကြိုးစားပေးစမ်းမှာအဲ့ဒါဆိုသမီးကိုဦးကတစ်သက်လုံးကျေးဇူးတင်နေမှာအားလေးတခုတော့ဦးကလေးပေးနော်သမီးကြိုးစားပါမယ်လို့ကလေးပေးပါတယ်ဆရာသမီးလေးကြိုးစားနိုင်မှာပါကွာကဲကိုတော့မကောက်တက်ပြကျွန်တော်လိုက်ပို့ပေးမယ်ဘယ်ကိုလိုက်ပို့ပေးမှာလဲဗျခမရုံးနေတဲ့ရွှေဆက်တော်လိုက်ပို့ပေးမှာလဲဟာအားနာစရိုက်ဗျာမဟုတ်တာမလို့ရဲ့ဒီလောက်ထိကူညီတာဝဲလေအမားတို့ကကျေးဇူးတင်လာပါပြီဟုတ်ပါတယ်ဩရပါတယ်အမားတို့မိသားစုပြန်လိုက်ပို့နေကျွန်မတို့ရွှေဆက်တော်တော့နောက်တစ်ခါဖျားဖူးပြသေးတယ်ပြီးတော့သမီးကပြောတယ်သူတို့ရလည်းအရန်တာရတာတဲ့ဟာလေမခင်မကျွန်မတို့အိမ်လည်းမခေါ်ကြဘူးလားဩအဲ့လိုမဟုတ်ပါဘူးညီမလေးရဲ့ဟိုလိုက်ပို့မယ်ဆိုရင်လည်းကျေးဇူးတင်ပါတယ်ဗျာကဲကိုတို့မကျေးဇူးတင်နေဆိုရင်ကားပေါ်တာတက်တော့ဗျာလာဟုတ်ခွင့်ပြုပါဆရာဆရာခွင့်ပြုပါနော အဲ့ဒါဆိုရင်အိုးလေးရဲ့ယောဂပြန်ကူးလို့မပြောင်းနိုင်တော့ဘူးဆိုတော့သဘောပေါက်နေဟုတ်တယ်ဗျာကျွန်တော်လည်းဘာဆက်လို့လို့လောမှာကိုမသိတော့ဘူးထင်နိုင်မယ်ဆိုလို့ရှိရင်သမီးလေးရဲ့ယောဂကိုကျွန်တော်ပဲဖြစ်လိုက်ချင်ပါတယ်ဘယ်လိုလဲစိတ်လို့ပါလဲကိုစမောင်ကအနာသိရင်ဆေးရှိမှာပါဒေါက်တာကလည်းပြောထားတယ်မလားဒီယောဂစိတ်နဲ့အများကြီးဆိုင်တယ်အိုးအောတာအသက်ရှင်လို့စိတ်ပြင်းပြနေမှာဆိုရင်ဘယ်လိုချက်ရှိပါလဲမလေးအေးဒါပေးလိုက်ချင်တော့တယ်သူချင်နေတိုင်းဆိုရင်တော့သမီးလေးစိတ်ချမ်းသာဖို့သူဖြစ်ချင်တာလေးတွေကိုပဲရွေးပြီးလုပ်ပေးရတော့မှာပေါ့သမီးခုချောင်းလဲသွားချင်လားဩမသွားပါနဲ့ဝုံးသမီးကသမီးကနေမှမကောင်းဘူးသမီးကချောင်းထဲသွားကြင်လို့လားဟုတ်ကဲ့မမီသမီးကဒီကအန်တီကိုသမီးရဲ့ယွာနာချောင်းလေးကိုလိုက်ပြကြည့်ဟုတ်တယ်ညီမလေးရဲ့ယွာနာချောင်းကလည်းအရင်သာရလားလာအမလိုက်ပို့ပေးမယ်လာသမီးလာမမီလိုက်ပို့မယ်သမီးလေးကိုအဲ့ဦးနာတက်တာပါဟုတ်ကဲ့တက်တာပါဦးလေးကုလေးလေးနဲ့သေးတိုက်တာဦးလေးစီးပြေတာနဲ့ဆေးနဲ့ကုလို့မရရင်လည်းဘယ်ခုကုပါလားကွယ်။ဘုရားစီတရားစီဆိုတာအင်မတန်အစွမ်းထက်တာကွယ်။တမီးသာယောဂကြောင့်လို့ဆိုရင်လူပဲဖြစ်ဖြစ်ကုကျင်တဲ့အမျိုး။အေး။ဒါဆိုရင်လည်းဘယ်ခုကုဖို့အတွက်ဦးလေးစီစဉ်ပေးမယ်။အဲ့ဆိုဦးလေးနဲ့ဦးလေးနဲ့စကားပြောနေကြအောင်နော်။တမီးအန်တီကိုခေါ်ပြီးချောင်းလေးသွားပြည့်။
Hello, Dr. La. Kalisha, do you hear? Yeah. Kalisha, do you hear? Kalisha, do you hear? ไปอ่างเหนียวแม่ตะมี้เอ๊ะได้ไปเอ๊ะแกตะมี้ถ้าเราโอเคแล้วเปียวเนาะตะมี้สิต่ออ๋อแม่นี่ดิอ่ะตะมี้เสียไม่ตอดล่ะจ๋าอยู่ไปแล้วไม่เอาเนาะอืมที่อ่ะตะมี้ไปเสียอยู่ไปเปี่ยวตัวอีกเนี่ย ตู้มาบ่ายอกะลักษณะมันไม่ใช่หรอกเนี่ยสายเนี่ยอูลั้นจ้องนี่แหละปုံมาเอาลุเลยจ้ะพี่สรุปแล้วเหรอเปียยิงก้องไม้อสิทธิ์ใบนี่อกงอลุเลิกเลยเปียอ้าวอะล่ะบ่รู้ผิดอะไรเสียฉันก็เห็นเนาะตะมี้เลยยีเนี่ยปยุกจ้ะพี่ยีซีเนี่ยปาตัวเราบ้องหมดตะคู่คู่เนี่ยส่องไปพี่ซัมเปียนนัมเบอร์ซิสเต็มเตะหยอดหมดตะคู่คู่ดับตัวเลยทีนี้ล่ะถ้าเจ้ามรุ กูก็ไม่หลบเปลี่ยนหลบละเลยโหลทีอืมทีนี้มาเค้าเนี่ยรู้อนิเนี่ยตะมี้เลียวทุทุจาจาบาเนี่ยหลบไปได้อ่ะสิเนี่ยอ๋อโหทุทุจาจาสรุปเลยโหตะมี้เลียวยีเนี่ยปลุกจาตัวได้เฉยมาโหยีเนี่ยมาโหไล่ชาเองเนี่ยบลูมาชาลงมาด้วยเลยสออูลองส่งบาลงมาไม่ติดอ่ะแหละโห
ထက်ဆက်တော်အောင်ဆက်တဲ့ပါနဲ့ရွှေဆက်တော်မှာရှိတဲ့အဆောင်လျှောက်တွေဟိုပုံပုံလေးအားလုံးတိုက်ပြီးတော့တမီးလေးအသက်ရှင်ဖို့အတွက်ဆူတောင်းမိပါတယ်ဗျာ။ခလေးကြောက်လည်းကျွန်တော်တို့စေပညာနဲ့လက်လက်မှတ်မိတဲ့အရာတွေအများကြီးရှိတယ်ဗျာ။ကျွန်တော်ပြောခဲ့ဘူးသလိုကံစိတ်ဥရုအဟာရဆိုတမီးလေးရကံနဲ့စိတ်နဲ့တစ်ထက်တည်းကြာတော့ဝင်ရတယ်။ဒါဆိုတမီးလေးမှာမရောက်မှမရှိတော့ဘူး။ဟုတ်ကဲ့သူ့ရဲ့ယောဂါတွေအားလုံးကြောက်ခဲ့ပါလား။ဟုတ်တယ်လေ တပည့်တော်တို့မိသားစုမိသည့်အကုသိုလ်အလုပ်ကိုမှမလုပ်တော့ပါဟုအထက်ဆက်တော်ရာရှိပါဖះကိုတိုက်တယ်ပြီးသစ္စာပြုပါတယ်